Hello မင်္ဂလာပါကျွန်တော်ရဲ့နေဆိုင် tutorial နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုဒီ tutorial ကတော့ဖုန်းမှာကျွန်တော်တို့ whiteboard animation ပုံစံမျိုးဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်အနေနဲ့လုပ်ပြပေးသွားမှာဖြစ်ပါတယ်ဒီ whiteboard animation ပုံစံမျိုးလုပ်ဖို့အတွက်ကိုကျွန်တော်ဘယ် application ကိုအသုံးပြုသွားမလဲဆိုရင်တော့ Benime ဆိုတဲ့ application လေးပဲဖြစ်ပါတယ်ဒီ application ကတော့ကျွန်တော်တို့အနေနဲ့Play Store မှာသွားပြီးတော့ download လုပ်လို့ရပါတယ်ကျွန်တော်ဖနောက်ဆိုနေနဲ့ Play Store ဝင်သွားပြီးတဲ့ခါမှာကျွန်တော်တို့ Play Store မှာ Benime ဆိုပြီးတော့ရိုက်ထည့်လိုက်ပါ Benime Whiteboard Video Maker ကျွန်တော်အနေနဲ့ပေါ့နော် install ဖြစ်တဲ့အတွက် open လုပ်ရုံပါပဲဒါဆိုရင်ကျွန်တော်အနေနဲ့ open လုပ်လိုက်ပေါ့နော်ဖွင့်လိုက်ပြီဆိုရင်ကျွန်တော်ဒီမျက်နှာပြင်အနေထားကိုရောက်လာမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီမျက်နှာပြင်မှာတစ်ချက်ကြည့်ကြအောင်ဒီနေရာမှာကျွန်တော် file folder လေးနဲ့တင်ကြတာဆိုရင်ကျွန်တော်တို့ဒါကိုလောက်ထားတဲ့ project လေးတွေဒီနေရာမှာရောက်နေမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဒီဘက် video ပုံစံလေးကတော့ထောက်ထားတဲ့ video ဒီနေရာမှာပေါ်နေမှာဖြစ်ပါတယ်ပေါ့နော်နောက်တစ်ခုအနေနဲ့ကကျွန်တော် file folder ကိုပြန်လာမယ်ဒီနေရာကတော့ import project ပေါ့နော်ဒါကတော့ဗာလဲဆိုတော့ကျွန်တော်လောက်ထားပြီးသား project တွေရှိရဆိုရင်လေဒီကနေပြီးတော့ import ပြန်ပြီးတော့ reactive ပြန်လုပ်လို့ရတယ်ပေါ့နော်နောက်တစ်ခုအနေနဲ့ကဒီမှာကျွန်တော်တို့အနေနဲ့ project တစ်ခုကိုစတင်တော့မယ်ဆိုရင်ကျွန်တော်တို့အပေါင်းလေးကိုနှိပ်လိုက်ပါအပေါင်းလေးကိုနှိပ်လိုက်တဲ့အခါမှာကျွန်တော်တို့အနေနဲ့ title ပေးလို့ရတယ်နောက်ပြီးတော့ကျွန်တော်တို့အနေနဲ့ဒီ resolution ပေါ့နော်ကိုရွေးချယ်မယ်ဘယ်လိုဘာအတွက်လုပ်မှာလဲ YouTube အတွက်လားကျွန်တော် Instagram လား TikTok လားเนาะဒါမှမဟုတ်အခြားသော Facebook လားပေါ့နော်ကျွန်တော်ဒီနေရာမှာရွေးချယ်နေရာမှာဆိုရင်ကျွန်တော် 1080p ရှိမယ် 920p ရှိမယ်ပေါ့နော်ဒီထဲမှာကိုကြိုက်နေတဲ့ရ site ကိုရွေးချယ်ပေးလို့ရပါတယ်เนาะကျွန်တော်အနေနဲ့ကတော့1080လောက်ရွေးလိုက်မယ်ဘာဖြစ်လဲတော့ပြန် edit လုပ်တဲ့အခါမှာကျွန်တော်အနေနဲ့ quality ကောင်းလေးလိုချင်လို့ဖြစ်ပါတယ်ပုံမှန်ဆိုရင်ကျွန်တော်တို့920လဲယူလို့ရပါတယ်ပေါ့နော်ကျွန်တော်အနေနဲ့1080ကိုရွေးချယ်လိုက်မှာဖြစ်ပါတယ်ရွေးချယ်ပြီးပြီဆိုရင်ကျွန်တော်အနေနဲ့ title လေးကိုပေးလိုက်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အနေနဲ့ title ကို click ကြတော့ whiteboard လို့ပေးလိုက်မယ်ပေါ့နော် whiteboard ပြီးပြီဆိုတာနဲ့ကျွန်တော်အနေနဲ့ create movie ဆိုတဲ့ဟာကိုနှိပ်ပေးလိုက်ပါနှိပ်ပြီးဆိုရင်ကျွန်တော်ဒီမျက်နှာပြင်အနေထားကိုရောက်လာမှာဖြစ်ပါတယ်ဒီနေရာမှာဆိုရင်ကျွန်တော်တို့အနေနဲ့စာရေးမယ်ဘာပဲဖြစ်အခြားသောဓာတ်ပုံတွေပဲဖြစ်ပေါ့နော်ကျွန်တော်ထည့်သွင်းလို့ရတယ်စာလည်းရေးလို့ရတယ် animation တွေလည်းထည့်လို့ရတယ်ကျွန်တော် sticker လေးတွေမှာဝင်ကြည့်တဲ့အခါမှာတခြားသော shape တွေเนาะကျွန်တော်တို့အနေနဲ့အမျိုးမျိုးသူရဲ့လောက်ထားပြီးသားရှိထားပြီးသားအရာတွေအများကြီးရှိပါတယ်ပေါ့နော်ကျွန်တော်ဒီထဲမှာဝင်ပြီးတော့ဖွင့်ကြည့်လို့ရပါတယ်ဒါပေမဲ့ပေါ့နော်ကျွန်တော်တို့အနေနဲ့လိုအပ်တာက internet ရှိရမှာဖြစ်ပါတယ် internet ရှိမှသာလျှင် sticker ထဲမှာယူသုံးလို့ရမှာပဲဖြစ်ပါတယ်ပေါ့နော်ဒါဆိုရင်ပထမဆုံးအနေနဲ့ကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်တို့လုပ်ချင်တဲ့အရာတစ်ခုကိုကျွန်တော်လုပ်ကြည့်ကြအောင်ပေါ့နော်ဒါဆိုရင်ကျွန်တော်အနေနဲ့ပထမဆုံးဓာတ်ပုံထည့်မှာပေါ့နော်ဓာတ်ပုံထည့်မယ်ဆိုတော့ကျွန်တော်ဖေးသွားမယ်ဆိုရင်တော့ sticker ဝင်မယ် sticker ဝင်ပြီးရင် app image ဆိုတဲ့နေရာကိုဝင်မယ်ပြီးရင်လည်းကျွန်တော်ဓာတ်ပုံသွားရှာမှာပေါ့နော်ဓာတ်ပုံရှာမယ်ဘယ်နေရာမှာကိုထားလဲဆိုတော့သွားပြီးတော့location ရှာမှာပေါ့နော် okay ဓာတ်ပုံတွေ့ပြီဆိုတာနဲ့ကျွန်တော် select ပေးလိုက်မယ်ပြီးရင် okay နဲ့ပေးလိုက်မှာနော် okay နဲ့ပြီးဆိုကျွန်တော်ဓာတ်ပုံကဒီထဲဝင်လာမှာဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်ဓာတ်ပုံဘယ်လိုမျိုးသိမလဲဒါဆိုရင်ဒီနေရာမှာတွေ့မှာ site လေးပဲဖြစ်ပါတယ်အားလေးကိုဒီထိပေးသေးလိုက်အောင်ပေါ့နော်ကိုလိုတလောက် okay ဒီနေထားဆိုအဆင်ပြေတယ်အဲ့ဆိုရင်ကျွန်တော်ကရွှေ့မယ်ဆိုရင်ကျွန်တော်ဓာတ်ပုံလေးကိုဖိပြီးတော့ပေါ့နော်အပေါ်လေးကိုဆွဲတင်လိုက်မယ်ဒီလောက်နေထားကျွန်တော်ထားလိုက်မယ်အလေးတက်ဖြစ်အောင်ပြီးရတယ်ကျွန်တော်ဘာဆက်လုပ်မလဲဆိုရင်တော့စာတန်းလေးတွေထိုးမယ်ပေါ့ဒီထဲမှာဆိုရင်ကျွန်တော်တခြားသောပြင်လို့ရထားတဲ့အများကြီးရှိပါတယ်ပေါ့နော်ဟိုဘက်ဓာတ်ပုံဟိုဘက်လက်ဗာလဲ free ပုံစံမျိုးတွေပေါ့နော်အဲ့ဒါဆိုရင်ကျွန်တော်အမတ်လေးကိုချစ်လိုက်မယ်ပြီးတဲ့ခါမှာစာရေးမှာပေါ့နော်ဒါဆိုရင်ကျွန်တော်ရဲ့ channel ရဲ့ title ပေါ့နော် task ကိုနှိပ်လိုက်ပါနှိပ်ပြီးရင်ကျွန်တော်ဒီနေရာမှာတစ်ချက်နှိပ်လိုက်မယ်ပြီးတဲ့ခါမှာကျွန်တော်ကိုပေးချင်တဲ့ခေါင်းစဉ်ကိုရေးလိုက်ပါပြီးရင်ကျွန်တော် insert ကိုနှိပ်လိုက်ပါ insert နှိပ်ပြီဆိုဒီထဲမှာရောက်လာပြီပြီးရင်ကျွန်တော်တို့ရွှေ့ပြုတ်လို့ရပါတယ်ပြီးတော့လည်းကျွန်တော် font တွေကိုဘယ်မှာပြောင်းမလဲဆိုတော့ A အကြီးနဲ့ A သေးနဲ့ညီနေရနေရာလေးကိုနှိပ်လိုက်ပါပြီးရင်ကျွန်တော်တို့လိုချင်တဲ့ font ကိုရွေးလိုက်ပါ okay ကျွန်တော်ဒီ font ကိုရွေးလိုက်ပြီဒါဆိုရင် size ကိုဘယ်လိုပေးသိမလဲ size ကိုပေးသိမယ်ဆိုဒီနေရာမှာ100ဆိုတဲ့နေရာလေးကိုမြင်နေရမယ်အဲ့ဒါလေးကိုအောက်ဆွဲချလိုက်မှာပေါ့နော်အဲ့ဆိုရင်ချက်ချင်းစီကျွန်တော်နှိပ်လိုက်မယ်ဆိုရင်ဒီရဲ့စာလုံးရဲ့ size ကသေးလာမှာဖြစ်ပါတယ်ဒါဆိုကိုလိုတဲ့နေရာကိုရွှေ့လို့ရပါတယ်okay ဓာတ်ပုံလေးကိုဖိလိုက်မယ်ပြီးရင်ဓာတ်ပုံလေးနည်းနည်းရွှေ့လိုက်မယ်ဒါဆိုရင်ကျွန်တော်လိုချင်တဲ့တိုင်းတာထိရောက်ပြီကျွန်တော်ဒီနေရာမှာတွေ့ရမှာ delay တွေ duration တွေကျွန်တော်တို့ဒီ pass တွေရှိမယ်ပေါ့နော်ကျွန်တော်အနေနဲ့ကတော့အဲ့ဒါတွေမလုပ်တော့ဘူး duration နေရာမှာပဲလုပ်လိုက်မယ် duration နေရာမှာကျွန်တော်သုံးထားတယ်ကဲ၍နှစ်တွေတစ်တွေထားမယ်ဆိုရင်ကျွန်တော် writing လုပ်တဲ့နေရာမှာဆိုရင်အရမ်းမြန်နေမဲ့ပုံစံဖြစ်နေမယ်သုံးထားမယ်ဆိုရင်နည်းနည်းလေးပဲပေါ့နော်ဆွဲတဲ့ပုံစံလေးဖြစ်နေမှာဖြစ်ပါတယ်ပြီးတဲ့ခါမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဆိုအမှန်လေးကိုချစ်လိုက်မယ်စာထဲမှာလည်းကျွန်တော်နှစ်ထားရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်အနေနဲ့ပြင်လုပ်မယ်ဆိုရင်ကျွန်တော်3လောက်ထားလိုက်မယ်ပေါ့နော်နောက်မို့ရင်ကျွန်တော်တို့ရဲ့စာရေးတဲ့ခါမှာအရမ်းမြန်နေအောင်ဖြစ်မှာနော်လက်သွားတာပေါ့နော်အဲဆိုရင်ကျွန်တော်အမှန်လေးကိုချစ်လိုက်မယ်ပြီးတဲ့ခါမှာကျွန်တော်တို့ဒီနေရာမှာ background တွေရွေးချယ်လို့ရပါတယ်ကျွန်တော် background မှာဓာတ်ပုံ background လားဒါမှမဟုတ်ကျွန်တော်တို့ဒီထဲကအယောင် background လားဆိုတာကိုလည်းကျွန်တော်ပေးလို့ရပါတယ်ဒါဆိုရင်ကျွန်တော်အနေနဲ့အယောင်တစ်ခုခုကိုရွေးလိုက်မှာ okay ဖြော်လေးပဲပြီးရင် select ဒါဆိုရင် background တစ်ခုရလာပြီပေါ့နော်ပြီးတဲ့ခါမှာကျွန်တော်တို့အနေနဲ့ ham ဆိုတဲ့ဟာပါလဲဆိုရင်တော့ကျွန်တော်တို့ရေးမယ်ပေါ့နော်ဒီ whiteboard ပုံစံမှာလက်သွားမယ်
ဘယ်လိုမျိုးမျိုးစားကိုကျွန်တော်တို့ရွေးမှာလဲပေါ့နော်ခဲတန်းလားနောက်ပြီးတော့အမျိုးရှိတယ်ပေါ့နော်ဒီလိုပုံစံလေးတွေပြီးရင်ကျွန်တော်တို့အနေနဲ့ play မဲ့ဆိုရင်ဘယ်မှာသွားမလဲဆိုတော့ဒီတင်ဂီတာလေးကိုနှိပ်လိုက်မှဆိုရင်เนาะစာတန်းပုံစံလေးနဲ့ဒီလိုပုံစံလေးရှိတယ်နောက်တစ်ခုအနေနဲ့ကကျွန်တော်တို့ hand ကိုပြန်ပြောင်းမဲ့ဆိုရင် okay ဒါဆိုရင်ဒါလက်ပုံစံလေးပေါ့နော် okay ဒီလိုပုံစံမျိုးလေးတွေကျွန်တော်တို့လုပ်လို့ရပါတယ်ပေါ့နော်ကျွန်တော်လက်ကိုလည်းပြန်ပြီးတော့ရွေးချယ်လို့ရတယ်အခြားဟာတွေလည်းပေါ့နော်ကိုစိတ်ကြိုက်ရွေးချယ်လို့ရပါတယ် okay ကျွန်တော်အနေနဲ့ဒီဒါကိုပဲယူလိုက်မယ်ပြီးတဲ့အခါမှာကျွန်တော်အနေနဲ့ဒီဘက်ခြမ်းမှာဆိုရင် music လည်းထည့်သွင်းလို့ရပါတယ်ကျွန်တော်တို့ဒီထဲမှာပေါ့နော်သူရဲ့ music track လေးတွေကိုယ့်ရဲ့ဖုန်းမှာရှိတဲ့ဟာလေးထည့်လို့ရသလိုကျွန်တော်ဒီထဲမှာလည်း fight over ပေါ့နော်ကျွန်တော်တို့အနေနဲ့ဒီ animation ပုံမှာခြေခံပြီးကျွန်တော်တို့အနေနဲ့ဟိုစကားပြောသွားတာတွေလည်းလုပ်လို့ရပါတယ်ကျွန်တော်အနေနဲ့ကတော့အချင်းတွေမထည့်တော့ဘူးဒါဆိုအမှန်ချစ်ပေးလိုက်မယ်ဒါဆိုတချင်းတော့မလာဘူးပေါ့နော်ဒါဆိုရင်ကျွန်တော်အနေနဲ့ပထမဆုံး page တစ်ခုပြီးသွားပြီပေါ့နော်ဒါဆိုရင်နောက်တဲ့ဒုတိယတစ်ခုကိုဆက်လုပ်မယ်ဆိုရင်ဘယ်လိုလုပ်မလဲဆိုတော့ဒီတောက်မှာအပေါင်းသင်္ကေတလေးကိုတစ်ချက်နှိပ်ပေးလိုက်မယ်အဲ့ဆိုရင်ကျွန်တော်တို့နံပါတ်1စာမျက်နှာလေးပေါ်လာမှာဖြစ်ပါတယ်ဒီနေရာမှာကြကျွန်တော်အနေနဲ့နောက်တစ်ခုကိုထပ်ရေးမယ်ဆိုရင်ကျွန်တော် text ကိုရွေးလိုက်မယ်ပြီးတဲ့ခါမှာကျွန်တော်အနေနဲ့ပြောချင်တဲ့ဟာပေါ့နော် insert ကိုနှိပ်လိုက်ပါ insert နှိပ်ပြီးဆိုရင်ကျွန်တော်တို့အယောင်လည်းပြောင်းလဲရပါတယ်ပေါ့နော်အမဲအောင်ကျွန်တော်တို့အယောင်ပြောင်းမယ်ဆိုရင်ဒီနေရာမှာအမဲဆိုတဲ့သင်္ကေတလေးကိုနှိပ်လိုက်ပြီးတော့အဖြူအောင်ကိုပြောင်းချင်လားเนาะဒါမှမဟုတ်ကျွန်တော်တို့ costume ကိုနှိပ်လိုက်တဲ့ခါမှာကိုကြိုက်တဲ့အယောင်ကိုရွေးချယ်ပြီးတော့ကျွန်တော်ထည့်သွင်းလိုက်ရပါတယ်ပြီးတဲ့ခါမှာ select ပေးလိုက်ပါဖြူအောင်ကြတိတ်မပေါ်တဲ့အတွက်ကျွန်တော်အနေနဲ့အမဲအောင်ပဲရွေးချယ်ထားပေးမယ်ဖြစ်ပါတယ်ဒီနေရာမှာလည်းတူပဲစာရေးတဲ့ခါမှာအရန်မြန်မှာဆိုလို့ကျွန်တော်အနေနဲ့ကျွန်တော်3လောက်ထပ်ထားမယ်ပေါ့နော်ကိုစိတ်ကြိုက်ပေါ့နော်ပြီးအမှန်လေးချစ်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီတမျက်နှာချင်းစီကိုပဲကျွန်တော်တို့ကဗီဒီယိုကြည့်ချင်တယ်ဆိုရင်ဒီဆက်30လေးကိုနှိပ်ပေးပြီးတော့ကျွန်တော် play ကိုနှိပ်လိုက်ပါဒါဆိုရင်ဒီစာမျက်နှာတစ်ခုပဲကြည့်တယ်ပေါ့နော်ဒီအပေါ်က play ကိုနှိပ်မယ်ဆိုရင်ကျွန်တော်တို့တစ်ပုတ်လုံးကြည့်တာပေါ့နော် okay ဒါဆိုရင်စာမျက်နှာတစ်ခုပြီးတစ်ခုပြောင်းသွားတဲ့အခါမှာ transition လေးတွေရှိတယ်ပေါ့နော်ပထမတော့တမျက်နှာပြီးရင်သူရဲ့ transition ကဘယ်လိုသွားမလဲဆိုတော့ကျွန်တော်တို့ကြည့်ကြအောင် play ပြီးတာနဲ့ပေါ့နော်ကျွန်တော်တို့ဒီမှာ transition ပုံစံမျိုးလေးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ညာဘက်ခြမ်းကိုသွားတဲ့ transition ပုံစံမျိုးလေးပေါ့နော်ဒီ transition ကိုကျွန်တော်တို့ကပြန်ပြောင်းလို့ရပါတယ်အဲဆိုအဆက်30ကိုကျွန်တော်နှိပ်လိုက်ပါနှိပ်ပြီးတာနဲ့ကျွန်တော်တို့ဒီမှာ app out animation ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့အနေနဲ့လိုချင်တဲ့ transition တွေရွေးချယ်ပြီးတော့အသုံးပြုလို့ရပါတယ် taking off ဆိုတဲ့ transition ကိုကျွန်တော်အနေနဲ့ယူသုံးမယ်ဆိုရင်ဘယ်လိုမျိုးဖြစ်မယ်ဆိုရင်တော့ကျွန်တော်ကြည့်ကြအောင်ပေါ့နော် okay ဒီလိုလေးပေါ့နော်ကျွန်တော်ဒါ transition တွေဒီတစ်ခုဆိုလဲဒီတစ်ခုကျွန်တော်တို့ out animation ကျွန်တော်ယူလို့ရပါတယ်ရွေးချယ်ပေးလိုက်ရုံပဲပေါ့နော်တစ်ခုချင်းစီကျွန်တော် transition မတူတဲ့ပုံစံမျိုးနဲ့သုံးသွားလို့ရတယ်ပေါ့နော်နောက်ထပ်တစ်ခုကျွန်တော်အနေနဲ့ sticker မှာကျွန်တော်ဆက်ပြီးတော့ထည့်သွင်းလို့ရတဲ့အရာတွေကိုဆက်လုပ်ပြမှာဖြစ်ပါတယ်နောက်ထပ် page တစ်ခုကျွန်တော်ထပ်ယူမယ်ပေါ့နော်ဒါဆိုအပေါင်းလေးကိုနှိပ်လိုက်မယ်အပေါင်းလေးကိုနှိပ်ပြီးဆိုရင်ကျွန်တော် sticker လေးကိုသွားလိုက်ပါအမျိုးမျိုးပေါ့နော်ဒီနေရာမှာနော်ကျွန်တော်တို့ကြိုက်တော့သုံးလို့ရတယ်ဒါပေမဲ့ internet တော့ဖွင့်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ animation နော် animation မှာနော်ကျွန်တော်ဒီမှာအမျိုးစုံယူသုံးလို့ရပါတယ် okay ဒီနေရာမှာကျွန်တော်အနေနဲ့ပေါ့နော် drawing တွေလည်းရှိတယ်နောက်တစ်ခုအနေနဲ့ကျွန်တော် blogging people เนาะအစအမျိုးပေါ့နော်တပုံကြီးပဲရှိတယ်ဒီနေရာမှာကျွန်တော်တို့အနေနဲ့အားလုံးကိုယူသုံးလို့ရပါတယ်เนาะဒီနေရာထဲမှာဆိုကျွန်တော် animation ထဲမှာတစ်ခုယူမယ်ဆိုရင်တော့ကျွန်တော် channel ကို subscribe like and subscribe လုပ်ဖို့အတွက်ဆိုရင်တော့ကျွန်တော်အနေနဲ့ဒီတာကိုရွေးပေးလိုက်မယ် okay ဝင်လာပြီဆိုတော့လည်းကျွန်တော် site ကိုနည်းနည်းပေးကြည့်မယ်ဒီနေထားတော့ပြီးရင်ကျွန်တော်အမတ်ပေးလိုက်မယ်ကျွန်တော်တို့ပြီးရင် play ကိုနှိပ်ကြည့်မယ်ဒါဆိုရင်အစပြန်ရောက်အောင်မယ်ကျွန်တော်အနေနဲ့တပုတ်ချင်းစီကို play ချင်တယ်ဆိုရင်ဒီတာအဆက်လေးကိုနှိပ်ပြီးတော့ play နှိပ်လိုက်ရင် okay ဒီလိုပုံစံလေးဖြစ်မှာဖြစ်ပါတယ်ဓာတ်ပုံလေးတွေလည်းထည့်ပြီးတော့လှုပ်လို့ရတယ်လို့ကျွန်တော်တို့တမျက်နှာချင်းစီမှာကိုကြိုက်တဲ့အရာလေးတွေလည်းလှုပ်သွားလို့ရပါတယ်ဒါကတော့ပေါ့နော်အရန်ကိုလွယ်ကူတဲ့ application လေးပဲဖြစ်တယ်ပေါ့နော် Benime ဆိုတဲ့ application လေးဆိုရင်ပေါ့နော်အရန်ကိုကျွန်တော် whiteboard animation လုပ်တဲ့အခါမှာလွယ်ကူပါတယ်အဲကြောင့်ပေါ့နော်ကျွန်တော်တို့အယောင်လေးပြန်ပြီးတော့ပြောင်းမယ် background ကိုကျွန်တော်နည်းနည်းလေးမှုန်တယ်ပေါ့နော်အဖြူအောင်လေးထားလိုက်ဒီ application လေးဆိုအရန်ကိုရိုးရှင်းတယ်ပေါ့နော်ကျွန်တော်တို့ YouTuber တွေပဲဖြစ်အခြားသော online သင်ခန်းစာလုပ်တဲ့သူတွေပဲဖြစ်ပေါ့နော်ကျွန်တော်တို့ online နဲ့ဆက်ပြီးတော့လှုပ်ဆောင်တဲ့သူတွေဖြစ်ပေါ့နော်ကျောင်းသူကျောင်းသားတွေအတွက်လည်းပေါ့နော်အဆင်ပြေတယ်သူတို့အနေနဲ့ assignment တွေလုပ်တာမျိုးပဲဖြစ်ကျွန်တော်တို့အနေနဲ့ဒီနီလန်းအနေနဲ့သုံးပြီးတော့ပေါ့နော်စိတ်ဝင်စားအောင်လှုပ်ဆောင်လို့ရပါတယ်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ Benime ဆိုတဲ့ application လေးပဲဖြစ်ပါတယ်ပေါ့နော်ဒါကတော့ whiteboard animation maker လေးပဲဖြစ်ပါတယ်ကျွန်တော်အနေနဲ့ Play Store မှာသွားပြီးတော့ download လုပ်ရတယ်ပေါ့နော်ကျွန်တော်အနေနဲ့ပြီးသွားပြီးကိုလုံးပြီးပြီဆိုရင်ကျွန်တော်တို့ file ကိုဘယ်လိုမျိုး save လုပ်မယ်ကျွန်တော်ရဲ့ project ကလုပ်ပြီးတာနဲ့ကျွန်တော်ကပြန်ပြီးတော့ save လုပ်ပေးရမှာဖြစ်ပါတယ်အဲ့ဒါမှကျွန်တော်တို့တင်ထားပြီးတော့နောက်တစ်ခေါက်ပြန်လာပြီးတော့မပြီးသေးဘူးဆိုရင်ပြန်ပြီးတော့လုပ်လို့ရပါတယ်အဲ့ဆိုရင်ကျွန်တော်ဒီ save ဆိုတဲ့သင်္ကေတလေးကိုနှိပ်ပေးလိုက်မယ်ပြီးတော့ကျွန်တော်တို့က yes ကိုနှိပ်ပေးလိုက်ရမှာပဲ yes ကိုနှိပ်လိုက်ပြီဆိုရင်ဒါ project က save ဖြစ်သွားပြီပေါ့နော် save ဖြစ်သွားပြီဆိုပေမဲ့ကျွန်တော်တို့က export မလုပ်ရသေးပါဘူး video တစ်ပုတ်အနေနဲ့မထုတ်ရသေးဘူးပေါ့နော်ဒါကြောင့်ကျွန်တော် video တစ်ပုတ်အနေနဲ့ဘယ်လိုမျိုးထုတ်အောင်လဲဆိုရင်เนาะကျွန်တော်တို့ညာဘက်တောက်ကအဆက်30လေးကိုနှိပ်ပေးလိုက်မယ်ပြီးတဲ့ခါမှာကျွန်တော်တို့ကနာမည်လေးကိုရေးပေးမယ် animation လို့ပဲပေးလိုက်မယ်ပေါ့နော် okay animation လို့ပေးလိုက်ပြီးရင်ကျွန်တော်ဗာနေမယ်ဆိုတော့ make movie ဆိုတဲ့ဟာကို
နှိပ်ပေးလိုက်ပြီးဆိုရင်ကျွန်တော်တို့ကခဏလေးစောက်ပေးပါသူ့အနေနဲ့ exporting ပေါ့နော် rendering လုပ်ပေးနေပါပြီဒါဆိုရင် PDF ထိကျွန်တော်တို့စောက်ပေးလိုက်မယ်ဆိုရင်ကျွန်တော်တို့အနေနဲ့ video တစ်ပုဒ်အနေနဲ့ရရှိလာမှာဖြစ်ပါတယ်တချို့သော video တွေအပိုင်းပိုင်းအနေနဲ့ဒီနေရာမှာဒီအပိုင်းလေးလိုတယ်ဆိုရင်ကျွန်တော်တို့ဒီနည်းနဲ့လုပ်လို့ရတယ်ပြီးတဲ့ခါမှာကျွန်တော်တို့ရဲ့ video နဲ့ပြန်ပြီးတော့ပေါင်းဆက်လို့ရတယ်ပေါ့နော်ပြီးသွားပြီဆိုရင်ကျွန်တော်ဒီလိုအနေထားလေးပေါ်လာမယ်ကျွန်တော်တို့အနေနဲ့ share လုပ်လိုက်ရတယ်ပေါ့နော်ကျွန်တော်တို့ play လုပ်လိုက်ရတယ် okay ကျွန်တော်အနေနဲ့လွတ်တဲ့နေရာလေးကိုထောက်လိုက်ရင်ပျောက်သွားမှာဖြစ်ပါတယ်ဒါဆိုကျွန်တော် back ကိုလာမယ်ပြီးရင် yes ကိုနှိပ်ပေးလိုက်မယ် project က save ပြီးပေါ့နော်ပြန်ပြီးတော့ edit လုပ်လိုက်ရတယ်ဒါကတော့ကျွန်တော်တို့ Benime ဆိုတဲ့ application လေးကိုဘယ်လိုမျိုးသုံးအောင်လဲဆိုတာကိုလုပ်ပြပေးသွားရဖြစ်ပါတယ်ပေါ့နော်အရင်လွယ်ကူပြီးတော့ကျွန်တော်တို့အနေနဲ့အသုံးတက်မဲ့ application လေးတစ်ခုပဲဖြစ်ပါတယ် Play Store မှာ free သွားပြီးတော့ download ပြီးတော့အသုံးပြုလို့ရပါတယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်ရဲ့ tutorial ကတော့ဒီလောက်ပါပဲနောက်ထပ် tutorial ကိုလည်းကျွန်တော်အနေနဲ့ဆက်ပြီးတော့လုပ်သွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတော့ခေါင်းလောင်းလေးကိုနှိပ်ထားခြင်းအဖြစ်နောက်ထပ် video တွေကိုဆက်ပြီးတော့လေ့လာနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်